Okay, အားလုံးမျိုးနေတာပါကျွန်တော်တို့ရဲ့ဒီနေ့2 plus season ကနေပြီးတော့ကြိုးပါရယ်ဒီနေ့ညာ2 vlog ကကျွန်တော်တို့ရဲ့ပထမဆုံးဗီဒီယိုဖြစ်တယ်ခုမှလည်းအသစ်ဖွင့်လာတယ်မကြသေးတဲ့ cafe ကောတာOkay, cafe ကောတာမျိုးကျွန်တော်စပြီးတော့တဲ့ချိန်မှာတိတ်ပြီးတော့ဆိုင်မှာကအခုမှဆက်ဆက်ဖွင့်ခြင်းမဟုတ်နေပါလိမ့်မယ်အရင်အစားတော့တွေပါလေအရင်မများလေးသလိုတော့တေးစားစားလေးလည်းနည်းနည်းပြက်လက်နေတာလေးတွေလည်းတွေ့ရပါတယ်ပြီးတော့ဒါရင်မဲ့တခုနောက်တခုကကြီးဥစားအချက်တခုပါဆိုင်ရဲ့ဆက်ဆံရင်းနဲ့ကျွန်တော်တို့တင်ရစင်ထားတယ်ကျွန်တော် decoration တအားအစင်ပြပါတယ်အဲ့ဒါလေးကတော့ decoration အနေနဲ့ကျတော့ကျွန်တော်တို့ဒီလူငယ် DC fan တွေအတွက်လောကပတ်မှန်းပုံကြီးအကြီးကြီးတွေပေါ့နော်ပုံလေးပုံလေးပုံလေးလည်းမှာအရန်တော့ဝင်တဲ့ decoration နဲ့ပတ်သက်ပြီးတော့နောက်ပိုင်းပြီးနောက်တခုကအစားတော့အရင်မစုံနေဘူးဆိုပေမဲ့လည်းသူပြောရမလဲအဆင်ပြေတယ်ဗျအရသာလည်းရှိတယ်အကုန်လုံးလည်းအဆင်ပြေတယ်အခုကကြတော့ကျွန်တော်တို့ဒီလိုနည်းနည်းများရင်တော့ဘယ်လိုမြင်မလဲတော့မသိဘူးဗျလူမများဘူးဆိုလို့ရှိရင်တော့ကိုယ့်ကိုအေးဆေးစားတော့ဖတ်ပြီးတော့အေးဆေးဆေးနဲ့သွားပြီးခြေအောင်လုပ်လို့ရတယ်ဆိုင်တစ်ဆင့်ဖြစ်လာမယ်လို့ကျွန်တော်လည်းယုံကြည်ပါတယ်နောက်ပိုင်းနဲ့ပတ်သက်ပြီးတော့လည်းအဆင်ပြေတယ်ဆဆိုင်ပိုင်းနဲ့ပတ်သက်ပြီးတော့လည်းအဆင်ပြေတယ်ပြီးတော့ကျွန်တော်တို့ဒီ decoration နည်းနည်းတအားကြီးအဆင်ပြေပါတယ်မိုက်တော့ကဆွဲရတဲ့ free ရအရင်ရှုပ်ကြော်နေပြီးတော့တောက်ဝင်နေတယ်ပြီးဆန်ဆန်လည်းဝင်သွားတယ်လုံးဝကော်တယ်စီဒီတွေရောက်သွားတဲ့ပုံစံမျိုးဖြစ်သွားပါပါ radio အနေနဲ့ကျွန်တော်တို့ကဒေယာကို location မှာကျွန်တော်ထည့်ရပေးပါတယ် location မှာဆိုလို့ရှိရင် radio နဲ့ကျွန်တော်တို့ block ပေးခြင်းနဲ့ဆိုလို့ရှိရင် radio လက်ရှိဟာကိုကျွန်တော် 6.5 ပါအဲ့လိုဆိုတော့ design ရဲ့ decoration တွေစားတော့တွေရဲ့ပြီးလို့ရှိရင်နောက်တစ်ခေါက်ကျတော့ကျွန်တော် sign ဆက်ဆက်ကိုဝင်ဆောင်ပေးပါတော့နော် sign ဆက်ဆက်မူလေးတွေပေါ့နော်ဒီစားတော့တွေကိုပြန်ထည့်လုပ်သွားနိုင်မယ်ပုံမှန်လေးတွေဆက်လုပ်ပေးဖို့လည်းကျွန်တော်တို့ပတ်ကောင်းတယ်အဲ့တော့ coffee corner scene မျိုးဒီလူငယ်လေးပိုင်းနဲ့မှမရောက်ဘူးတဲ့လူရှိလို့ရှိတော့ဘုရားဘုရားတဲ့ဒီ vlog ကနေအကျံပြုချင်ပါတယ် corner scene ရဲ့စာရင်းလေးစာကြတော့အမှတ် 93 အထက်ကြီးမြင့်နေတယ်ညာစင်းမတိုင်တဲ့ပူတာအောင်မတိုင်လမ်းကြရမှာပါအုံးမေလမ်းထိပ်ပါလို့တူပြောမှာဆိုလို့ရှိရင်တော့